ပိတ်သက်များအားလုံးပဲမင်္ဂလာပါရှင်ဒီကနေ့ပိတ်သက်တွေအတွက်တက်ဆက်ပေးချင်တာကတော့ကဏီမျိုးနဲ့ချောင်းမနဲ့မင်းမကြီးရွာတို့ကိုတက်လျက်နှစီးနဲ့တက်ခတ်ပြီးတော့ထက်ဆင့်ပေါက်ကွဲတဲ့ cluster ဘုံတွေကိုကျဲချစစ်တပ်ကအနည်းဆုံး80ခန့်ထိကတည်ဆောမှုရှိတဲ့အတွက်လေးချောင်းတက်ခတ်ဆိုရတဲ့တဲ့ဒီမော်စုမှာတက်ဆွဲထားတဲ့စစ်သားတွေဝင်ရောက်တက်ခတ်မှုတဦးသေးဆုံးတနင်္လာရှိမှာစစ်ကြောင်းကိုမိုင်းဆွဲတက်ခတ်ဆိုရတဲ့တဲ့မုံတိုင်းကြောင်ပြည်နယ်တိုင်း9ခုတည်ဆောသူ440နီးပါးရှိနေဆိုရတဲ့တဲ့ပေါ်လခဲမျိုးနဲ့အတွင်းဆောလုံးကြီးရွာကိုစံဖက်စစ်ကောင်စီကတက်လျက်ရှင်နဲ့ပုံကျဲဆိုရတဲ့တဲ့ကြောင်ရာတွေကိုတက်ဆက်ပေးချင်ပါတယ်ရှင်သက်ဆွေတော့ဒီကနေ့တက်ဆက်ပေးမဲ့တရင်ကြောင်းရာလေးကိုစတင်လိုက်ရအောင်။စကိုင်းတိုင်းကဏီမျိုးနဲ့ယခုတပတ်တာကာလအတွင်းတပ်ဖွဲ့တွေဆက်တက်ဖြစ်ပွားနေပြီးတော့စစ်ကောင်စီတပ်အထိနာသောကြောင့်တက်လျက်နှစင်းနဲ့လေးချောင်းတက်ခတ်ပြုလုပ်လျက်ရှိပြီးထက်ဆက်ပေါက်ကွဲစေတဲ့သော cluster ဘုံတွေကိုကျဲချကြောင်းပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တဦးကပြောပါရယ်။ကဏီမျိုးနဲ့စစ်ကောင်စီတပ်နဲ့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့ရှင်းနေမနက်ပိုင်းကနေစပြီးထိတွေ့တိုက်ပွဲဖြစ်ပွားပြီးတော့ချောင်းမရွာမေမရွာထံသို့တရက်ဦးလေးစိတ်ကနေတက်လာတော့တက်လျက်နှစ်စီးနဲ့မေလ18ရက်နေ့နေ့လယ်2:36မိနစ်2:45မိနစ်မှာလေးချောင်းတက်ခတ်မှု2ကြိမ်ပြုလုပ်သွားကြောင်းသိရပါဗျ။ဒီကနေ့မနက်ခရဲကပွဲဖြစ်နေတာရှန်သူဘက်ကတပတ်အတွင်းမှာ80ကြော့ပြုတ်ထားတဲ့အထိကတော်တော်နာနေတဲ့ cluster ဘုံတွေကိုကျဲချရတယ်။အဲတော့နေ့လယ်မှာချောင်းမရွာနဲ့ရွာမဝင်းကျင်ကိုလေးချောင်းနဲ့ဆက်တက်ပြင်နေရလို့ပြောပါဗျ။ကဏီမျိုးနဲ့မေလ17ရက်နေ့စစ်ကောင်စီတပ်ကအင်အားလုံးရှင်းတဲ့စစ်ကြောင်းထိုးနေတာဖြစ်ပြီးတော့တပတ်တာထိတွေ့တိုက်ပွဲတွေမှာလည်းဗိုလ်ကြီးတို့အပါဝင်စစ်ကောင်စီတပ်သား80ဦးထက်မနည်းတေဆုံးထိခိုက်ပေးပြီးသူကာကွယ်တပ်ဖွဲ့ဝင်3ဦးသေဆုံးခဲ့ကြောင်းသိရပါပါတယ်ရှင်။နောက်ထပ်တက်ဆက်ပေးချင်တာကတော့ဒီမော်စုမှာတက်ဆွဲထားတဲ့စစ်သားတွေကိုဝင်ရောက်ပြီးတက်ခိုင်းမှုတို့တေဆုံးတနင်္လာရီမှာစစ်ကြောင်းမှဆက်တက်ခတ်ဆိုတဲ့တဲ့ရင်ကိုတက်ဆက်ပေးချင်ပါတယ်။ကြားပြင်းတဲ့ဒီမော်စုမြို့နယ်တေဆူးလဲကြီးရွာမှာတက်ဆွဲထားတဲ့အကြမ်းဖက်စစ်သားတွေကိုရှောင်းတခင်ဝင်ရောက်တက်ခတ်ရာစစ်သားတို့တေဆုံးခဲ့ကြောင်း KNDF တရင်ငါချန်ကသိရပါတယ်။မေလ14ရက်နေ့ကအကြမ်းဖက်စစ်သားတွေအချင်းနဲ့ကင်းထောင်ရှင်နယ်တေဆူးလဲကြီးရွာမှာတက်ဆွဲထားတဲ့အကြမ်းဖက်စစ်သားတွေကိုရှောင်းတခင်ဝင်ရောက်ပြီးတော့ပြစ်ခတ်တက်ခိုက်ခဲ့ပြီးအကြမ်းဖက်စစ်သားတဦးတေဆုံးနှစ်ဦးထပ်မံတင်ဟားရှိခဲ့ကြောင်းသိရပါတယ်။အလားတူရမန်နေ့မေလ16ရက်ကလည်းတေဆူးလဲကြီးရွာမှာတက်ဆွဲထားတဲ့အကြမ်းဖက်စစ်သားတွေကိုထပ်မံဝင်ရောက်တိုက်ခိုက်ခဲ့ရမှာတနအိကကြာမြင့်ခဲ့ပြီးတော့အကြမ်းဖက်စစ်သားတွေထိခိုက်ဒေဆုံးမှုရှိပြီးတော့ KNDF တရင်ငါတပ်ဖွဲ့ဝင်တွေအထိခိုက်မရှိပြန်လဲစုခွာနိုင်ကြောင်းသိရပါတယ်။ထို့အပြင်တနအိတိုင်းတနအိမြို့နယ်433တောင်ကြားမှာအကြမ်းဖက်စစ်တပ်ကခြေလင်းစစ်ကြောင်းမှစစ်တပ်ခပ်ပြီးတော့ထိခိုက်ဒေဆုံးမှုရှိကြောင်းဒေသတွင်တရင်မြစ်ခြံကနေသိရှိရလဲဖြစ်ပါတယ်မေလ18ရက်နေ့မန္တလေး9နာရီခန့်ကတနင်္လာရှိမြို့နယ်အတွင်းမှာဖုန်းအင်တာနက်လိုင်းတွေပြတ်တောက်ပြီးတော့တနင်္လာမြို့နယ်ဗန်လမုတ်ချေရွာရန်ဖို့ရွာကနေချစ်လင်းစစ်ကြောင်းထိုးလာစဉ်433တောင်ကြားမိုင်းဆက်တက်ခတ်ပြီးစံဖက်စစ်သား7ဦးထပ်မံထိခိုက်ဒဏ်ရာရခဲ့ပါတယ်အလားတူမေလ18ရက်နေ့မန္တလေး9နာရီခန့်ကလည်းတကြက်ရွာဘက်ကနေတိန်နှောရွာဘက်ကိုတက်လာတဲ့စံဖက်စစ်တပ်ချစ်လင်းစစ်ကြောင်းကိုဗန်ပြေချေရွာနောက်ဖက်အင်းချောင်းနယ်ကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့တွေပူးပေါင်းတက်ခတ်ခဲ့တာဖြစ်ပါတယ်တင်နိုင်မျိုးနဲ့လက်သစ်ကြီးရအုပ်စုဒကူကြီးရအုပ်စုဘန်လမုတ်ကြီးရအုပ်စုအင်တာနက်ဖုန်းလိုင်းတွေဖြတ်တောက်ပြီးစစ်ကြောင်းထိုးနေကြောင်းသိရပါတယ်ရှင်။နောက်ထပ်တင်ဆက်ပေးချင်တာကတော့မုံတိုင်းကြောင်ပြည်နယ်နဲ့တိုင်းခုနှစ်ခုမှာတည်ဆုံသူ440နီးပါးထိရှိလာဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။မေလာ44ရက်နေ့ရခိုင်ပြည်နယ်စစ်တွေမျိုးနယ်တို့ဖြတ်ကျော်ဝင်ရောက်လာတဲ့မုခါဆိုင်ကလုံးမုံတိုင်းကြောင်ပြည်နယ်နဲ့တန်းတာကြီးခုနှစ်ခုမှာတည်ဆုံသူ435ဦးထိရှိလာကြောင်းအမျိုးသားညညရှိအစိုးရကထုတ်ပြန်ထားတာဖြစ်ကြောင်းသိရှိရပါတယ်မုံတိုင်းနောက်ဆက်တွဲမိုးကြီးခြင်းကြောင့်ချင်းပြည်နယ်ဟာခါပလောဝမြို့နယ်ကွယ်စမီမျိုးရှိနေရာတွေမြေပြိုကျမှုတွေဖြစ်ပွားပြီးရခိုင်ပြည်နယ်စစ်တွေမျိုးရှိကဲဆိုင်စခန်းမှာနေထိုင်နေသူတွေမကွေးတိုင်းရေစကြိုးဆလင်းမြို့နယ်စင်ဖြူကျွန်းပေါင်းမြို့နယ်ဒေသခံတွေရှိတဲ့မျိုးပါတည်ဆုံမှုဖြစ်ပွားပြီးတော့မေလ16ရက်နေ့ဒီတိုင်းတာကြီးနယ်ပြည်နယ်ခုနှစ်ခုမှာတည်ဆုံသူစုစုပေါင်း435ဦးရှိပြီးတောင်ဆုံးနေတဲ့သူတွေလည်းရှိကြောင်းသိရပါဗျ။ထို့အပြင်စကိုင်းတိုင်းရွှေဘိုခင်ဦးရှေဦးပလဲကဏီမျိုးနယ်တွေမှာလည်းစိုက်ပျိုးမေ3200ဧကကျော်မကွေးတိုင်းပေါင်းမြို့နယ်စောမြို့နယ်စိုက်ပျိုးမေ169ဧကကျော်ရှေလောင်မှုပျက်စီးခဲ့ပြီးတော့ရခိုင်ပြည်နယ်မှာလည်းပျက်စီးဆုံးရှုံးမှုတွေစီးနေကိုကောက်နေဆဲဖြစ်ပြီးစစ်တွေပုံနာကျွန်းပေါတော်မောင်တော်ကြောက်တော်မြောက်ဦးမင်းပြညီပုံတို့မှလည်းပျက်စီးဆုံးရှုံးမှုအများအများဖြစ်ပွားပြီးတော့ရခိုင်ပြည်နယ်မြို့နယ်ဆက်တက်မြို့နယ်မှာလည်းကုစရာကိုင်းလုံးကျော်ပျက်စီးခဲ့တဲ့အပြင်ချင်းပြည်နယ်မြို့နယ်ခုနှစ်ခုမှလည်းနေအိမ်အလုံးပေါင်း1136လုံးပျက်စီးခဲ့ကြောင်းသိရပါတယ်။လက်ရှိမှာကရခိုင်ပြည်နယ်မြောက်ပိုင်းဒေသတွေမှာ
cyclone moon nine chao chi ga pye si mu re ga mya pya re atwa ain naw su paw 5 tin sa atwa mo ga sa li be tin pi tu ta tan atwa sa sa taw thong yin shi paw lo wan ne bi la shi chain de mi ti nai ngan da ga phwe si ga ma kun ni thop pat sa pe chin ma shi de chao ngg ye thop pyan chat the ga phop pya tha le phit par de shin နောက်ထပ်တင်ဆက်ပေးချင်တဲ့သတင်းကြောင်းအရကတော့ပေါ်လက်ခဲမြို့နယ်အတွင်းစောလုံးကြီးဝါကိုစံပတ်စစ်ကောင်စီကလေရင်နဲ့ပုံကျဲဆိုတဲ့သတင်းကိုတင်ဆက်ပေးချင်ပါတယ်။ကရင်ပြည်နယ်ပေါ်လက်ခဲခရိုင်ပေါ်လက်ခဲမြို့နယ်အတွင်းစောလုံးကြီးဝါကိုစံပတ်စစ်ကောင်စီကတိုက်လေရင်နဲ့ပုံကျဲတိုက်ခိုက်ခဲ့လို့သတင်းရရှိပါတယ်။မေလာ19ရက်နေ့မနက်လေးနိုင်ဝင်ချင်းအချိန်မှာစံဖက်စစ်ကောင်စီတပ်ကတိုက်လေရှင်နဲ့ပုံကျဲမှုဖြစ်ပွားခဲ့တယ်လို့ဘောလက်ခဲ PDF ကဆိုပါတယ်။ကရင်ပြည်နယ်ဘောလက်ခဲမြို့နယ်ဘောလက်ခဲခရိုင်တွင်မှရှိတဲ့စောလုံးကြီးဝါအားမေလာ19ရက်နေ့မနက်လေးနိုင်ဝင်ချင်းမှာစံဖက်စစ်တပ်ကတိုက်လေရှင်နဲ့ပုံကျဲမှုဖြစ်ပွားခဲ့ပါတယ်။ထိုပုံကျဲမှုဖြစ်စဉ်မှာတော့အသက်19နှစ်အရွယ်အမျိုးသမီးတဦးသေဆုံးပြီးတော့အသက်ကြီးပိုင်းအမျိုးသား၄ဦးလည်းဒဏ်ရာရရှိရလို့သိရပါဗျ။လေရင်ပုံကျဲမှုကြောင့်ကျေးရွာစေပေကံအဆောက်အဦးနှလုံးလူနေအိမ်၆လုံးပျက်စီးကြောင်းဖုန်ကြီးကြောင်တကြောင်အနေငယ်ထိကပျက်စီးကြောင်သိရပါဗျ။ဘောလခဲခရိုင်အတွင်းလူနေကျေးရွာတွေစံဖက်စစ်ကောင်စီကလေရင်နဲ့ပုံကျဲမှုဖြစ်စဉ်၃ချိန်ထိကိုရှိပြီးပြည်သူများအနေနဲ့ကတော့လေကြောင်ကောက်ွယ်မှုတွေကိုခရုဆက်ပျက်စင်သင့်ပြီဖြစ်ကြောင်းကိုလည်းအသိပေးကြေညာထားရလည်းဖြစ်ပါရဲ့ရှင်။နောက်ထပ်တင်ဆက်ပေးချင်တာကတော့မူခဆိုက်ကလုံးမုန်တိုင်းတင်ပြသူတွေကိုအမေရိကန်ဒေါ်လာ2,000,000အမေရိကန်ကကနေဦးကူညီမှာဖြစ်ပြီးတော့မြေပြင်မဟာမိတ်တွင်လည်းပူးပေါင်းဆောင်ရွက်ရှိဆိုတဲ့တဲ့င်းကိုတင်ဆက်ပေးချင်ပါတယ်။မြန်မာနိုင်ငံကမူခဆိုက်ကလုံးမုန်တိုင်းပြည်သူတွေကိုအမေရိကန်ဒေါ်လာ2,000,000အမေရိကန်ကကူညီမှာဖြစ်ပြီးတော့မြေပြင်မဟာမိတ်အဖွဲ့တွေနဲ့ပူးပေါင်းဆောင်ရွက်ရှိကြောင်းရှန်ကုန်းအမေရိကန်တန်ယုံကတင်ထုတ်ပြန်ပါတယ်။မေလ14ရက်နေ့15ရက်နေ့တွင်မှဝင်ရောက်တက်ခိုက်တဲ့ဆိုက်ကလုံးမုန်တိုင်းမူခကြောင့်ပျက်စီးဆုံးရှုံးမှုအများအပြားရှိပြီးမြန်မာပြည်သူတွေနဲ့အတူအမေရိကန်ကပူးဆွေးတော့ကရောက်နေကြောင်းလူသားချင်းစာနာမှုဆိုင်ရာတွန့်ပြန်စာမှုတွေအားထုတ်မှုတွေကိုပံ့ပိုးကူညီနိုင်ဖို့အလယ်မြန်စောင်းလျက်ရှိကြောင်းလက်တလောကဲဆိုင်လုပ်ငန်းတွေကိုကူညီပံ့ပိုးဖို့ကနဦးနေနဲ့အမေရိကန်ဒေါ်လာ2,000,000ကိုအမေရိကန်နိုင်ငံတကာဖွံ့ဖြိုးအေဂျင်စီကတစက်အမေရိကန်ပြည်ထောင်စုကပေးရသွားမှာဖြစ်ကြောင်းသိရှိရပါတယ်။အဆိုပါ၆ပတ်မှုကတော့ရခိုင်ပြည်နယ်နဲ့ချင်းပြည်နယ်တို့မှာအပူဓာပြင်းလိုအပ်လျက်ရှိတဲ့နားခုစရာရရရှိရေးပတ်ဝန်းကျင်နဲ့တကွေတက်ရှိရေးအထောက်အကူပစ္စည်းတွေအတွက်ဖြစ်ကြောင်းဆိုက်ကလုံးမုန်တိုင်းမှုခါကုန်းတွင်ပိုင်းတို့မဝင်ရောက်မီရှက်ပိုင်းအတွင်းအမေရိကန်ဆူရရှဲမိဖက်တွေအရှိပေါ်စားနေခါမိုးကပစ္စည်းတွေထိခိုက်ကြတဲ့ကယ်ဆယ်ရေးပစ္စည်းတွေစေဝါတွေကိုကျွတ်တင်နေရပြောင်းရွှေ့ခြင်းပါဝင်လူသားချင်းစာနာမှုဆိုင်ရာတွန့်ပြန်စားမှုလုပ်ငန်းတွေအဆင့်အဆင့်ပြင်ထားခဲ့ကြောင်းထိခိုက်မှုနဲ့ဦးစားပေးလူဝတ်ချက်တွေကိုပြင်ဆင်သုံးသပ်ဖို့အမေရိကန်အစိုးရကလည်းမြေပြင်ကနေမိဖက်တွေနဲ့အတူပူးပေါင်းဆောင်ရွက်ရှိကြောင်းရန်ကုန်အမေရိကန်တယုံကဆိုပါတယ်ကူညီထောက်ပံ့မှုကအများဆုံးလိုအပ်လျက်ရှိတဲ့လူသားဝန်တွေလူသားချင်းစာနာမှုဆိုင်ရာဖွဲ့စည်းတွေထံသို့အလွယ်တကူရောက်ရှိနိုင်ရန်လာမယ့်ရက်တွေသတင်းပတ်တွေလတွေမှာလဲဘေးတင်တဲ့ပြည်သူတွေကိုဆက်လက်ကူညီဖို့အတွက်အမေရိကန်ပြည်ထောင်စုကတနိဋ္ဌာန်ချထားကြောင်းအမေရိကန်ကဆွတ်ထားတာလည်းဖြစ်ပါရဲ့ရှင်။ဟုတ်ကဲ့ပါရှင်ပြည်သက်တွေအတွက်ဒီကနေ့တင်ဆက်ပေးခဲ့ရတဲ့သတင်းကြောင်းအကတော့ဒီလောက်ပါပဲ။နောက်ထပ်လည်းတင်ဆက်ပေးဖို့ရှိသေးရကြောင်းမလို့ကျမတို့ရဲ့ channel လေးကို subscribe ပြုလုပ်ပေးခဲ့ပါအောင်ရှင်။နောက်ဆက်အားပေးရတဲ့ပြည်သက်များအားလုံးကိုလည်းကျေးဇူးထူးပဲတရှိပါရဲ့ရှင်။